မင်္ဂလာပါခင်ဗျာ Revolut Burma News Channel ကနေပြီးတော့စက်တင်ဘာလ20ရက်နေ့နေ့လယ်ပိုင်းရရှိထားတဲ့သတင်းများကိုတင်ဆက်ပေးပါမယ်ပထမဆုံးတင်ဆက်ပေးရမယ့်တိုက်ပွဲသတင်းကတော့စကိုင်းတိုင်းမုံရွာချောင်းလမ်းပိုင်းမှာစစ်ကူသွားတဲ့အကြမ်းဖက်စစ်ကောင်စီရင်တန်းနဲ့မိုင်းရှင်းစစ်ကြောင်းကိုနှစ်ချိန်မိုင်းဆွဲတိုက်ခတ်ရောက်စစ်ကောင်စီတပ်သား10ဦးသေဆုံးခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်စက်တင်ဘာလ19ရက်နေ့မနက် 7:30 မိနစ်အချိန်မှာမုံရွာကနေပြီးတော့ချောင်းဦးမျိုးဘက်ကိုစစ်ကူထွက်လာတဲ့အကြမ်းဖက်စစ်ကားနဲ့မအူစစ်စေးဂိတ်ကမိုင်းရှင်းရန်ထွက်ခွာလာတဲ့အကြမ်းဖက်စစ်သားများကိုနှစ်ချိန်မိုင်းဆွဲတိုက်ခတ်ရောက်အကြမ်းဖက်စစ်ကောင်စီတပ်သား10ဦးနေရာမှာတင်ပွဲချင်းပြီးသေဆုံးပြီး3ဦးအပြင်းထန်ဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်အခုလိုမျိုးမိုင်းဆွဲတိုက်ခတ်မှုကြောင့်ထိခိုက်ဒဏ်ရာရရှိတဲ့အကြမ်းဖက်စစ်သားများကအော်ဟစ်နေခဲ့ပြီးတော့စစ်ကူရင်တန်းဟာလည်းမအူစစ်စေးဂိတ်ကိုဝင်ရောက်ချင်းမရှိတော့ဘဲချောင်းဦးမြို့တဲကိုအလျင်မြန်မောင်းနှင်သွားတယ်လို့သိရပါတယ်ပြည်သူ့ကာကွယ်တပ်ဖွဲ့ဝင်များအထိခိုက်မရှိဘဲနဲ့အောင်မြင်စွာဆုတ်ခွာနိုင်ခဲ့တယ်လို့သိရပါတယ်၎င်းတိုက်ခတ်မှုကိုမုံရွာခရိုင်ပြည်သူ့ကာကွယ်တပ်မတော်တပ်ရင်လေးအထူးကွန်မန်ဒိုတပ်ဖွဲ့မုံရွာ The Boys မုံရွာခရိုင်ပြည်သူ့ကာကွယ်တပ်မတော်တပ်ရင်လေးတပ်ခွဲနှင့်ငါးမြင်စွာကွန်မန်ဒို Force Democratic Guerrilla Force DGF ဘာမတိပြောက်ကြားတပ်ဖွဲ့နဲ့ရဲမာပင်ခရိုင်တိုင်ရင်ကို Idols Column တို့ကပူးပေါင်းပြီးတော့တိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်းသတင်းရရှိပါတယ်ခင်ဗျာဆက်လက်ပြီးတော့တင်ဆက်ပေးရမယ်စခန်းသိမ်းတိုက်ပွဲသတင်းကတော့စကိုင်းတိုင်း6ဦးမြို့နယ်ကံစည်းပြူစောတိချေးရွာစစ်တပ်စခန်းကိုတော်လိုင်းတပ်များကတိုက်ခိုက်သိမ်းပိုက်ခဲ့ရောက်စစ်သားနဲ့ပြူစောတိ10ဦးဝန်းကျင်ပေဆုံးပြီးအယောက်30ကျော်ကိုလက်နက်ခဲယမ်းများနဲ့အတူဖမ်းဆီးရရှိခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်စက်တင်ဘာလ19ရက်နေ့မနက်ပိုင်းမှာတော်လိုင်းတပ်များကကံစည်းပြူစောတိချေးရွာကိုဝင်ရောက်တိုက်ခိုက်ခဲ့ပြီးတော့မွန်းတဲ့ပိုင်းမှာစစ်တပ်စခန်းအခြေပြုထားတဲ့တရွာလုံးကိုသိမ်းပိုက်ရရှိခဲ့တယ်လို့သိရပါတယ်စစ်တပ်ရဲနဲ့ပြူစောတိများစွာတေဆုံးပြီး60ဦးဝင်းကျင်ဖမ်းဆီးခံထားရပြီးတော့ကြေးရွာကိုလည်းမိရှုပ်ရှင်းလင်းလိုက်တယ်လို့သိရပါတယ်။ကံစည်းကတော့တရွာလုံးကိုမိတွေရှုပ်သွားတယ်။ညနေပိုင်းမှာလူ60ဦးလောက်ဖမ်းဆီးခံလိုက်ရတယ်။အဲ့ဒီထဲမှာ10ဦးကပြည်သူစစ်တွေအဖမ်းခံရတဲ့နေရာမှာရဲတွေလည်းပါတယ်။မနှက်ဖန်တတ်မယ်လို့ပြောတယ်။ရဲတွေလည်းသေးတယ်။စစ်သားတွေလည်းသေးတယ်။ပြည်သူစစ်တွေလည်းသေးတယ်။အဲ့ဒီသေးတဲ့အထဲမှာနမခတိုင်းကအကောင်ကြီးကြီးရဲ့မိသားစုတွေပါရင်ဘလောက်တောင်ကောင်းမလဲလို့ကိုချင်းစာတက်အောင်လို့ခမရတို့ဘာလုပ်မှလဲလို့စစ်တပ်ဘက်တော်သားပောက်ကိုတော်ကစစ်တပ်ထောက်ခံတဲ့ Telegram Channel တွေကနေတစ်ဆင့်ထုတ်ဖော်ပြောဆိုထားပါတယ်။ချောင်းဦးမြို့နယ်ကတော်လိုင်းသတင်းအရင်းမြစ်ကလည်းကံစည်းပြူစောတိကျေးရွာစစ်တပ်စခန်းကိုတိမ့်ပိုက်ရရှိမှုကိုအတိပြုခဲ့တော်လဲလက်ရှိအခြေအနေအများကြီးကစီးရဲတင်းမာနေတဲ့အတွက်လက်တလောသတင်းထုတ်ပြန်ရန်မရှိသေးကြောင်းပြောဆိုထားပါတယ်။ကံစည်းပြူစောတိကျေးရွာကိုတိုက်ခိုက်သိမ်းပိုက်မှုအတွင်းမှာအကြမ်းဖက်စစ်ကောင်စီလက်အောက်ခံတပ်ဖွဲ့ဝင်10ဦးထက်မနည်းသေဆုံးခဲ့တဲ့အပြင်အယောက်60ဝန်းကျင်ကိုဖမ်းဆီးရရှိထားတယ်လို့သိရပါဗျ။လက်နက်ခဲယမ်းများကိုလည်းသိမ်းဆီးရရှိထားကြောင်းစစ်တပ်လော်ဘီသတင်းရင်းမြစ်တစ်ခုကလည်းပြောဆိုထားပါဗျ။ထောက်ဦးမြုံနယ်မှာကေမွန်းတော်ကန်စီကန်ကြီးကုန်းစတဲ့ပြူစောတိရွာ၃ရွာရှိပြီးတော့ထောက်ဦးမြုံနယ်ကိုမိုင်အကွာမှာရှိတဲ့အင်အားအကြီးမားဆုံးသောကန်ကြီးကုန်းပြူစောတိစစ်စခန်းကိုဩဂတ်လ29ရက်နေ့မှာတော်လိုင်းတပ်ဖွဲ့များကတိုက်ခိုက်သိမ်းပိုက်ရရှိခဲ့ကြောင်းသတင်းရရှိပါတယ်ခင်ဗျာ။နောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့ရန်ကုန်တိုင်းတကုံမြို့တဲ့မြောက်ပိုင်းမြို့နယ်နဲ့တင်ကန်းကျော်မြို့နယ်တို့မှာငမိုးရိပ်ချောင်းရေကြီးတဲ့အတွက်ရေများဝင်ရောက်လာတဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဒီကနေ့စက်တင်ဘာလ20ရက်နေ့မနေ့အစောပိုင်းကစတင်ပြီးတော့ငမိုးရိပ်ချောင်းကရေများဝင်ရောက်လာခြင်းဖြစ်ပြီးရေဟာတပေးဝင်းကျင်ကရှိတယ်လို့သိရပါဗျ။ရေစီးတန်ပြီးတော့အိတ်အောက်ထပ်များအတွင်ကိုဝင်ရောက်လာခြင်းဖြစ်တယ်လို့သိရပါဗျ။တကုံမြို့တဲ့မြောက်ပိုင်း33ရပ်ကွက်အနေပိုင်းနေရာများမှာရေများဟာနှစ်ပေဝင်းကျင်ရှိနေတယ်လို့သိရပါဗျ။ငမိုးရိပ်ချောင်းနဲ့အနီးနားဆုံးရပ်ကွက်တွေနဲ့ချောင်းကံပေးရပ်ကွက်တွေရေဝင်လာတယ်။စိုးရင်စရာတော့မရှိသေးပါဘူး။ရေကတော့နှစ်ပေလောက်ရှိတယ်။အိတ်အောက်ထပ်တွေနဲ့မြေဆိုင်အိမ်တွေအကုန်ရေမြုပ်လာတယ်။အနေပိုင်းမှာရေကခြေတလုံးကျော်ကျော်လောက်တော့ရှိတယ်လို့မြောက်တကုံ33ရပ်ကွက်ကပြည်သူတို့ကပြောဆိုထားပါဗျ။တကုံမြို့တဲ့မြောက်ပိုင်းမြို့နယ်ဦးဝိဇာရလမ်းတစ်လျှောက်မှာငမိုးရိပ်ချောင်းကရေများကြောင်းကားလမ်းများပေါ်အထိရေများရောက်ရှိနေကြောင်းသိရှိရပါတယ်။မိုးလေဝသကကြေညာထားတာကရန်ကုန်မှာဒီရေတက်တယ်လို့ပြောတယ်လို့ရန်ကုန်မြို့ကတူကပြောပါတယ်။အလားတူပဲတိုင်ငန်းမြို့မြို့နယ်ကြီးပွားရေးရပ်ကွက်မှာလည်းရေများဝင်ရောက်လာတယ်လို့သိရပါတယ်။ရေကြီးတဲ့အခြေအနေမျိုးမဟုတ်တော့လဲလမ်းများမှာရေများရှိနေတယ်လို့ပြည်သူများကပြောဆိုနေကြပါတယ်။ရန်ကုန်မှာရှိတဲ့ငမိုးရိပ်ရေလောင်တမန်မှာတော့ရေပြည့်အမှတ်108ပေရဲ့အထက်ကို2ပေရောက်ရှိနေပြီးတော့ရန်ကုန်မြို့အတွင်းစက်တင်ဘာလ18ရက်နေ့ကနေပြီးတော့စက်တင်ဘာလ23ရက်နေ့အထိထူးကဲဒီရေတက်ရန်ရှိတော့လဲစိုးရိမ်စရာတော့မရှိဘူးလို့စစ်ကောင်စီကသတင်းထုတ်ပြန်ထားကြောင်းသတင်းရရှိပါတယ်ခင်ဗျာ။ဆက်လက်ပြီးတော့တင်ဆက်ပေးရမယ့်သတင်းကတော့အကြမ်းဖက်စစ်ကောင်စီကအသက်သွင်းပြဋ္ဌာန်းလှုပ်ဆောင်နေတဲ့စစ်မှုထမ်းဥပဒေအရအမျိုးသမီးများစစ်မှုထမ်းရန်ခေါ်ယူပါကတပ်မိသားစုဝင်များအနေနဲ့စံပြအနေနဲ့တာဝန်ထမ်းဆောင်ရမယ်ဆိုပြီးတော့အရွယ်ရောက်ရှိထားတဲ့အမျိုးသမီးများစည်းရင်းကိုကောက်ယူနေတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။အကြမ်းဖက်စစ်ကောင်စီကအခုနှစ်ဧပြီလကစတင်ပြီးတော့ပြည်သူ့စစ်မှုထမ်းဥပဒေကိုအသက်သွင်းပြီးအသက်18နှစ်ကနေအသက်35နှစ်အတွင်းအမျိုးသားလူငယ်များကိုစစ်မှုထမ်းရန်ခေါ်ယူခဲ့တယ်လို့သိရပါတယ်။ဒါပေမဲ့အမျိုးသမီးများကိုယာယီဆိုင်းငံ့ထားတယ်လို့စစ်ကောင်စီကကြေညာခဲ့တယ်လို့သိရပါတယ်။
ပြည်သူစစ်မှုထမ်းနေဥပဒေထုတ်ပြန်ပြီးစီးပါကအမျိုးသမီးစစ်မှုထမ်းရန်ဟာလဲအသက်ဝင်လာရန်ရှိတဲ့အတွာစစ်တပ်အတွင်းအခုလိုမျိုးအမျိုးသမီးများစည်ရင်းကိုကောက်ယူနေခြင်းဖြစ်တယ်လို့သိရပါတယ်တပ်ထဲမှာကအသက်18နှစ်ကနေအသက်28နှစ်အတွင်းအမျိုးသမီးတွေလက်ရှိစည်ရင်းပေးခိုင်းနေတယ်စစ်မှုထမ်းခေါ်တဲ့အခါစံပြအနေနဲ့တပ်မိသားစုဝင်တွေကပါဝင်ရမယ်လို့ပြောတယ်တပ်လိုင်းကလူတွေတော်တော်များများပေးရတယ်အိမ်တော်စုစီရင်တွေကိုလည်းပေးခိုင်းတယ်လို့မော်ဘီအခြေဆိုင်ခလာရ61ကတပ်မိသားစုဝင်တအုပ်ကပြောဆိုထားပါတယ်အကြမ်းဖက်စစ်ကောင်စီကလက်ရှိမှာအမျိုးသမီးများကိုစစ်မှုထမ်းခေါ်ယူရမရှိသေးကြောင်းမကြခဏဆိုသလိုထုတ်ပြန်ပြောဆိုနေတော့လေမြေပြင်မှာတော့စစ်မှုထမ်းရမယ့်အမျိုးသမီးများစည်ရင်ဆိုပြီးတော့ရက်ကွက်နဲ့ခြေရွာများတပ်နယ်များမှာကောက်ယူစည်ရင်ပြုစုနေကြတယ်လို့စုံစမ်းသိရှိရပါတယ်အကြမ်းဖက်စစ်ကောင်စီကဧပြီလကစတင်ပြီးတော့လာစဉ်စစ်မှုထမ်းအပတ်စဉ်စစ်တဲ့နမ်းများဖွင့်လှစ်လျက်ရှိရာအခုစက်တဘာလမှာစစ်မှုထမ်းအပတ်စဉ်5ကိုဖွင့်လှစ်ခဲ့ပြီးတော့အပတ်စဉ်3အထိစစ်မှုထမ်းတင်နန်းစင်တပ်သားတဲ့များဟာရှေ့တန်းစစ်မြေပြင်များကိုပို့ဆောင်ခံခဲ့ရတယ်လို့တပ်သားတဲ့များရဲ့မိဘဆွေမျိုးများကပြောဆိုထားကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့မန္တလေးတိုင်းနှထိုးကြီးမြို့နယ်မှာစစ်တပ်ကဝလူနယ်မြေရဲစခန်းကိုအခြေပြုပြီးတော့ကြေးရွာများကအဖို့တံပစ္စည်းများစားနပ်ရိက္ခာများကိုလူရခိုးယူနေတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။စက်တဘာလ18ရက်နေ့ဒရုံမြို့နယ်ဂွေးကုန်းကြေးရွာကိုအခြေပြုတပ်ဆွဲထားတဲ့စစ်တပ်ကအင်အားတရာဝင်းကျင်နဲ့နှထိုးကြီးမြို့နယ်ဝလူကြေးရွာကိုရောက်ရှိလာတယ်လို့သိရပါတယ်။အဲဒီနောက်မှာတော့ဝလူနယ်မြေရဲစခန်းမှာရှိတဲ့တပ်များနဲ့ပူးပေါင်းလိုက်တယ်လို့သိရပါတယ်။ဝလူကြေးရွာနဲ့ကားလမ်းမကြီးတလျှောက်မှာရှိတဲ့ကုန်းစုံဆိုင်များဖုန်းဆိုင်များကပစ္စည်းများကိုလူရက်ခဲ့ပြီးတော့ဝလူကြေးရွာပြင်မှာရှိတဲ့နေအိမ်များကလည်းပစ္စည်းများကိုလူရက်ယူဆောင်ကြတယ်လို့သိရပါတယ်။အခုဝလူနယ်မြေရဲစခန်းကိုအခြေပြုပြီးတော့အင်အားအများအပြားနဲ့ကားလမ်းတလျှောက်ကဖုန်းဆိုင်တွေကုန်းစုံဆိုင်တွေကိုဖောက်တယ်ဖုန်းတွေအသွင်ကြိုးတွေအကုန်ယူတယ်။ကုန်းစုံဆိုင်တွေကဖနက်တွေကုန်မာတွေနဲ့စားနပ်ရိက္ခာတွေကိုလည်းတဲတယ်။လဲတွေနဲ့တဲကြတာ။လဲတွေကလည်းရွာတွေကလဲတွေကိုယူလာကြတာ။ပြီးတော့ဝလူရဲစခန်းထဲမှာပဲလူရက်ထားတာတွေကိုဝေစုခွဲဝေယူကြတယ်လုံးခဲ့တဲ့ရပ်ပိုင်းကတိုက်ပွဲဖြစ်ပြီးတော့ဂွေးကုန်းဘက်ကနေအင်အားတွေထပ်တိုးလာတာလို့ဒေသနေပြည်သူတို့ကပြောဆိုထားပါတယ်။လက်ရှိမှာဝလူကျေးပါနဲ့အနီးနားမှာရှိတဲ့ကျေးပါများကပြည်သူများဟာစစ်တပ်ရဲ့ရန်ကိုကြောက်တဲ့အတွက်ထွက်ပြေးတိမ်းရှောင်နေရတယ်လို့သိရပါတယ်။စစ်တပ်ကလည်းဝလူရဲစခန်းကိုအခြေပြုပြီးတော့လက်နက်ကြီးများနဲ့ပစ်ခတ်ခြင်းပြည်သူပိုင်နေအိမ်များကိုဖောက်ထွင်းလူရဲမှုများကိုလုပ်ဆောင်နေကြောင်းသတင်းရရှိပါတယ်ခင်ဗျာ။ဆက်လက်ပြီးတော့တင်ဆက်ပေးရမယ့်သတင်းကတော့အချမ်းဘတ်စစ်ကောင်စီရဲ့တပ်မြို့တော်ဖြစ်တဲ့ပြည်ဦးလွယ်မြို့နယ်စင်ဖြူအင်းကြီးရွာဖောင်းတော်ရက်ကွက်အောင်မင်္ဂလာရက်ကွက်အပါအဝင်ကြီးရွာများနဲ့ရက်ကွက်များမှာတပ်ကြီးပိုင်းအမျိုးသားများကိုစစ်တင်တန်းတိုက်ရောက်ရန်အတွက်စစ်တပ်ကပေါ်တာဆွဲဖမ်းဆီးသွားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဩဂတ်လလယ်ပိုင်းကစတင်ပြီးတော့ပြည်ဦးလွယ်မြို့နယ်စင်ဖြူအင်းကြီးရွာဖောင်းတော်ရက်ကွက်နဲ့အနီးစခန်းပတ်ဝန်းကျင်မှာရှိတဲ့ကြီးရွာများကအသက်35နှစ်ကနေပြီးတော့အသက်65နှစ်အတွင်းအမျိုးသားများကိုပြည်သူလုံခြုံရေးအဖွဲ့များဖွဲ့စည်းရန်စစ်ကောင်စီကစည်ရင်းတွေတောင်းခံနေတယ်လို့သိရပါတယ်။ဒါပေမဲ့စည်ရင်းပေးမဲ့သူမရှိတဲ့အတွက်စစ်တပ်ကရက်ကွက်နဲ့ကြေးရွာများအတွင်းကိုဝင်ရောက်ပြီးတော့စစ်တင်တဲ့တက်ခိုင်းရန်တပ်ကြီးပိုင်းအမျိုးသားများကိုပေါ်တာဆွဲဖမ်းဆီးသွားခြင်းဖြစ်တယ်လို့သိရပါတယ်။ပြင်းလွယ်မျိုးနဲ့စင်ဖြူအင်းရွာမှာကအုတ်ကြီးကအစည်းအဝေးခေါ်ပြီးတော့ကြေးရွာပါခွေရင်းနဲ့လုံခြုံရေးအဖွဲ့ဖွဲ့မယ်။စေအိမ်စုတစုကို၅ဦးပေးရမယ်။အင်ဂျီ140ဆိုတော့14စုရှိတာမှစုစုပေါင်းအယောက်80ပေးခိုင်းနေရှိမှလဲစစ်မှုထမ်းအတွက်လူငယ်နှစ်ဦးပေးခဲ့ပြီးရွာကလူတွေလဲစိတ်မချမ်းမသာဖြစ်နေကြရတယ်ဘသူမှလဲမလုပ်ချင်ကြဘူးမဖြစ်မနေလုပ်ရမယ်လို့ပြောတယ်လို့ဒေသခံပြည်သူတို့ကပြောဆိုထားပါတယ်အလားတူပဲပြင်းလွယ်မြို့နယ်အနီးစခန်းပတ်ဝန်းကျင်ကရက်ကွက်နဲ့ခြေရွာများမှာရှိတဲ့တပ်ကြီးပိုင်းအမျိုးသားများကိုစစ်တင်တန်းတက်ရောက်ရန်အတွက်စစ်ကောင်စီကလာရောက်ခေါ်ဆောင်ခဲ့တယ်လို့သိရပါတယ်စည်ရင်းပေးမဲ့သူမရှိတဲ့အတွက်နေအိမ်များကိုအတင်းအကျပ်ဝင်ရောက်ပြီးတော့တွဲရှိတဲ့သူကိုပေါ်တာဆွဲပြီးတော့ခေါ်ဆောင်သွားခြင်းဖြစ်တယ်လို့သိရပါတယ်စစ်တပ်ကအနီးစခန်းနာကရက်ကွက်နဲ့ခြေရွာတွေမှာတပ်ကြီးပိုင်းအမျိုးသားနှစ်ဦးကိုစစ်ထဲဝင်ရမယ်ဆိုပြီးတော့စစ်တပ်ကပြောတယ်ဆိုင်ရဲမရတော့တွေ့တဲ့အိမ်ပေါ်တက်ဆွဲတာဖောင်းတော်ရက်ကွက်ကတပ်ကြီးပိုင်းလူကြီးနှစ်ဦးပါသွားတယ်အောင်မင်္ဂလာရက်ကွက်ကလည်းနှစ်ဦးပေါ်တာဆွဲခံရတယ်အိမ်တွေထဲကိုဝင်ဆွဲတာလိုလိုလားလားလိုက်တာမျိုးတော့မဟုတ်ဘူးလို့ဖောင်းတော်ရက်ကွက်ကပြည်သူတို့ကရှင်းပြထားပါတယ်အလားတူပဲစက်တင်ဘာလ18ရက်နေ့မန္တလေးတိုင်းအမရဘူရမြို့နယ်ပြည်လုံးကျော်ခြေရွာကအုတ်ချုပ်ရေးမှုပိန်းဆိုင်ကစစ်မှုထမ်းအတွက်လူငယ်များကိုပေါ်တာဆွဲဖမ်းဆီးနေပြီးစစ်မှုထမ်းရအလဲမကျသေးတဲ့နေအိမ်များကတအိမ်ကိုတလကိုငွေကျပ်6000ကျပ်အတင်းလိုက်လံချင်းချောက်တောင်းယူနေတယ်လို့သိရပါတယ်။ဒါ့အပြင်ရန်ကုန်တိုင်းတိုက်ကြီးမြို့နယ်တနက်ချောင်းကြီးရွာကအုတ်ချုပ်ရေးမှုမြင်းစိုးကရက်ကွက်အတွင်းကအသက်မရွယ်မရွေးအမျိုးသားများကိုစစ်မှုထမ်းရဆိုပြီးတော့လိုက်လံဖမ်းဆီးနေပြီးစစ်တပ်ထဲကိုပို့ဆောင်လျက်ရှိတယ်လို့သိရပါတယ်။ကျွန်တော်တို့ရွာမှာအရင်အုတ်ချုပ်ရေးမှုကဥက္ကဋ္ဌမင်းလွင်မှာသူကစစ်တပ်ကလူတောင်းတာမပေးနိုင်တော့မင်းလွင်ကိုဖြုတ်ချပြီးတော့မြင်းစိုးကိုဥက္ကဋ္ဌဝင်လုခိုင်းတာမြင်းစိုးကစစ်တပ်အလိုကျရွာဥက္ကဋ္ဌရာထူးအတေးယူပြီးတော့စစ်တပ်တောင်းသမျှလူငယ်တွေကိုဖမ်းဆီးပြီးတော့စစ်တပ်ထဲကိုပို့နေတော့တာပဲလို့ဒေသခံပြည်သူတို့ကရှင်းလင်းပြောဆိုထားကြောင်းသတင်းရရှိပါတယ်ခင်ဗျာအခုလိုမျိုးမြန်မာတိုင်းနိုင်ငံလုံးဝဖြစ်ပွားနေတဲ့စီးရီးသတင်းနိုင်ငံရေးသတင်းများကိုအချိန်ပေးပြီးတော့နားဆင်ပေးတဲ့အတွက်
Revolut Burma News Channel ကနေပြီးတော့အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ။